哎，真的吗？有少有七千啊，三百有七千啊，妇女都这样子话，大家叫杜家的机会哦。我也就做了，哎，还有有伊，哎呀，话起来了，真的，比我还看得了。好好，我的高瑞达，卢雷，这上周面高瑞达也过了嘛，高瑞达稳达，稳达也是好。还有有特地没差，不过可能如果来什么，真的啊，格里里不是的，就硬不是的，比如哎呀。三月的咖喱老贵，就那地，阿拉有，我六月来的白菜就那么地，就那哎，让我们礼拜四的，本来在那吃面，本来在俺那炒的，本来阿拉不吃面的，阿拉有，哎，罗地要不，啊，现在叫我们在家里做啊，西湖菜的，就那面嘛，罗的，再是卤菜的。EAPA Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာတင်ဆက်အကြောင်းအရာများနဲ့ခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ EAPA Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆောင်ရွက်မိနေနိုင်ပါတယ်ရှင်။ Project ကကျတော့ကျွန်တော်အရန်သဘောကျတယ်။အရန်သဘောကျတော့လည်းအဲ့ program ရိုက်တဲ့နေ့ကကောင်းပြီတဲ့ပေါ့ပါလေ။ဒီနေ့လည်းဆက်ပြီးတော့ဝင်ပါ။သူက quality လည်းအရန်ကောင်းတယ်။အဓိကကျွန်တော်အကြိုက်ဆုံးကတော့နေရာတိုင်ဟာအရင်ပေါ်ပါတယ်ကွန်တီဘက်အရင်ဖြစ်တယ်ပြီးတော့အဲ့လိုမျိုးကတ်တင်လည်းတော်တော်ကောင်းအဲ့အချက်တည်းကိုအရင်သဘောကျအဲဘယ်တော့ဆိုဒီရီနီအမားပေါ့လေဒီက client ရဲ့အမားရဲ့မောင်ကကျွန်တော်ရဲ့ best friend ကျွန်တော်ကအော်စတြေးလျမှာပေါ့လေသူနဲ့ best friend အဲ့ဒီလူကသိပြီဆိုတော့ဘယ်လောက်တည်းကစသိတယ်တော့အဲ့ဒါထက်တငယ်ချင်းနဲ့စပေါင်းနေတော့တော်တော်ကြပြီဘယ်နှခုနဲ့လဲဆိုတော့ကျွန်တော်တို့မှတ်တော့မပြီးတော့မန်ဝေးကအခုမှစပြီးတော့ရီနီကစပြီးတော့ဖောက်တာပေါ့လေပြီးတော့Rini brand ကကျွန်တော်အမြင်မှာ international အပြီးပါလို့ရတဲ့ brand တစ်ခုလို့မြင်တယ်။အဲပြီးလို့ရှိရင်ဒီဟိုယောက်ျားလေးအိမ်ကြီးဝင်စားပါဆိုလို့ရှိရင်အခုဟိုသူတို့တင်တဲ့ gym တို့ဒီတော့ color လေးတွေလည်းကြိုက်တယ် gym ကမှကျွန်တော်မြေပိုးရအောင်ပတ်သွားတဲ့ gym တို့ color လေးလည်းလှတယ်ကတေးလေးလည်းကောင်းတယ်ပေါ့လေ။အဲဟိုနေ့က program မှာစပြီးတော့ကျွန်တော်စပြီးဝင်ကြည့်ရအောင်။ပုံမှန်ဆိုလို့ရှိရင် main ကလေးဝင်စားပဲအဲဟိုဟာဖြစ်တာပေါ့လေ။အခုကျတော့ယောက်ျားလေး man one ဆိုပြီးတော့ထထွက်လာတဲ့ပုံမှာလည်းအရန်ဟိုပေါ်ကြတယ်ကျွန်တော်ပြင်သွားမယ်ဆိုရင်တော့ gym ဝတ်တာများတယ်ပေါ့ဒီမောင်မီရဲ့ T-shirt ရဲ့အဲ့လောက်ပဲဝတ်တာများတယ်ဆိုရင်ကျွန်တော်ကတော့ဝေစားတယ်ပဲတော့အဲကျွန်တော်ဝေစားဝယ်ဖြစ်တာပုံများတယ်စားတော့တယ်စားတော့ဆိုရင်တော့အရင်ချွေတာဟိုကျွန်တော်ပရိသတ်တော်များတော့ရှင်ရင်သဘောကျကြပါတယ်ဒါပေမဲ့ကျွန်တော်ကိုယ်ကိုကျွန်တော်ရောရှင်ရင်သိပြီးတော့ကြာစိတ်ဆုံးစိတ်ပိုင်းရဲ့လူကျွန်တော်မရှိဘူးမကြိုက်ဆုံးလည်းမရှိဘူးသူကလည်းသူစိတ်ရှိပါရှင်းတာပဲဒီပါကျွန်တော်ကဟိုဟာတက်ကတူကြဝေးတယ်ဟိုဟာထေးမတောက်ဟုတ်ပြောစိတ်ချောင်းစိတ်ချောင်းတက်တယ်စိတ်ကမှပြင်းနေပြီးနေတာရှိဟုတ်ကဲ့ရှိတယ်ခင်ဗျာကျွန်တော်ခဏတက်စစ်တက်လောက်ခင်ဗျာလို့ပြောဒီသိဆောင်မယ့်ဝါသနာပါလို့ရုပ်ချင်ကြည်ရတော့တော်တော်များတယ်အဲအားစပြီးတော့ကိုးပါလာတယ်ခင်ဗျာကျွန်တော်ဆုံးကြည့်ညီမကောင်နိုင်ငံခြားကောင်အန်မီရှင်ရောစပိန်ရောပြင်းစစ်ကောအကုန်ကြီးရယ်ပုံဒီတို့ကားဆိုအများကြီးအဲကျွန်တော်တယူဆောင်ရုပ်ဖြစ်ချင်တာစပြီးတော့ဖြစ်ချင်တာပုံနေလို့ကြောက်လို့ပြောပါမယ်ဒါကြတော့သူ့ကားကြီးပြီးတော့ဒီပို့ပြီးရွှေတူလာတယ်အဲအဲ့လိုမျိုးကြီးဘုရားဟွာဖြစ်တယ်လို့ကျွန်တော်ပြောဖို့ကတော့ခက်တယ်ဟုတ်ဟုတ်ဟုတ်ဆို character လူတိုင်းတယူဆောင်တော်များ character ရအကုန်လုံးက character ဝင်သားဝင်သားရယ်ဆိုတော့အဲအဲ့လိုမျိုးတတိမထားဘူးဘာလို့ကိုနေလို့ပေါ်ရဲ့ရှင်မှာကျွန်တော်ကကလေးလေးပဲရှိတယ်ကျွန်ငယ်ပဲရှိတယ်ဘယ်လိုအရင်ကစာရတဲ့ကားလေးလောက်ပဲကျွန်တော်သိတယ်အဲ့လိုမျိုးဘလို့ဝင်လာတယ်ဗျာညာကျွန်တော်မသိဘူးဗျာကျွန်တော်အဲ့တော့ငငယ်လေးပဲရှိသေးတယ်ခဏတန်းလောက်ရှိမယ်ခဏတန်း5နဲ့6တယ်ခဏအဲ့လောက်ပဲရှိမယ်တင်ထားအဲ့လိုမျိုးအဲ့တော့တယောက်ကိုအာအချက်အကြောင်းကြိုက်တာလေဆိုတာမရှိဘူးထင်တယ်ကျွန်တော်အမြင်မှာတော့လေကြိုက်ရှင်လူကိုကြိုက်နေတယ်ဟုတ်အဲ့လိုမျိုးလည်းမဟုတ်ဘူးမရဲ့ဟုတ်အဲ့ဒါကြတော့ဖန်တယောက်ဖန်တယောက်နေနေရဖြစ်ဘူးမှဖြစ်မှသိတာမျိုးဘယ်ဘယ်ကားမှရမ်းမိုက်သွားလို့သူကြိုက်သွားပါတယ်ဆိုတာသူပါပဲလို့လို့ကြိုက်တယ်ပေါ့။အဲအဲ့လိုမျိုးပုံစံမျိုးပေါ့လေ။ကျွန်တော် idol နဲ့ fan ဆိုတာလိုမျိုးရှိတယ်ပေါ့လေ။ဟိုဘယ်ကားကြီးမှတွေ့ပြီးတော့ဘယ်ကားကြောင့်ဘလို့ကြိုက်သွားပါလဲဆိုတာတက်။သူ့ကိုတပြေးပြေးမြင်ရတယ်။ဟိုကျွန်တော်တို့ကအခုကတက်တစ္ဆာဖြစ်နေရပေါ့လေ။အရင်တော့ဆိုလို့ရှိရင်ဒီကဒီရှိသမျှအတားကြီးဟို senior အတားတွေကတော့ကျွန်တော်တို့ကဘလို့ကြီးလာတယ်လို့ပဲ။ booking line လို့ပါလို့ဆိုရင်ဒီကားကြီးကိုကြည့်ပြီးကြီးလာတဲ့အတွက်ကြောင့်ကို idol လို့ဖြစ်တယ်။ကိုတော့ကို idol လို့ဖြစ်တယ်။အဲ့လိုမျိုးပုံစံမျိုး။အကျွန်တော်ပြောတာပေါ့။ one line one တာတယ်။သူတို့ကြောင့်လေကျွန်တော်ကစိတ်ဓာတ်ကုန်အားတွေရောဒီလေးတည်ချင်းတည်ရည်နေတယ်။ဟောအဲ့ဒါဟာအပိမာပဲ။အဲ့ဒါဘယ်လိုမှမခံစားဘူး။အဲကျွန်တော်ပြိသက်တော်များကိုချင်းရေဟိုဟိုလိုဖြစ်လို့ဒီလိုဖြစ်လို့ကျွန်တော်ဘယ်လိုမှမခံဘူး။ဘာလို့လဲဆိုတော့
အားပေးမှာပဲဒါကြီးကိုမရအောင်ငါ့ကိုပဲနေအားပေးရမယ်ဆိုတော့ဟာရတော့တော့မှားတယ်အဲ့တော့ဘလို့ခံဘာလို့ကျွန်တော်ဘာမှမပြောအားမပေးရသူလည်းအားမပေးရခေါင်းလားဆိုပြီးတော့လဲဟိုသွားမပြောသူလို့ဘယ်လိုပြောမလဲအခုအားပေးနေသူကလည်းတခြားလူအားပေးလို့ကျွန်တော်စိတ်ဆိုးတာတော့ခါနေမရှိဘူးခံရတယ်ဆိုကျွန်တော်ပြောတယ်အဲ့တော့အဲဆက်တစ်တိုးနေကြတော့ဒီအိhopping ပုံစံမျိုးလေးစပြီးတော့ဖြစ်နေချင်ဒါပေမဲ့တကယ်တမ်းကျွန်တော်အားပေးရတဲ့အချိန်ဒီသာတိလိုက်ရတာအစိမ်းယုံတင်ပြီးတော့ပရိသတ်တွေကျွန်တော်ဖြစ်ကြတယ်လက်ခံကြတယ်အဲ့ရအချိန်ကစပြီးတော့ကို့အလောက်တိလက်ခံမယ်လို့မထင်ဘူးပေါ့လေဒါပေမဲ့ပရိသတ်တွေအားပေးရလက်ခံတော့တကယ်ပီတိဝမ်းသာဖြစ်ရမှာဟုတ်အာကျွန်တော်နောက်ထပ်အများကြီးကြိုးစားသွားဖို့ရှိပါတယ်အဲ့တော့စောင့်ကြည့်ပြီးအားပေးကြပါဦးဖြစ်ပါတယ်ခင်ဗျာအားလုံးကAPA Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနဲ့အခြားသောစီးတင်ကောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်